ကဲအခုတခါတော့အနုပညာရှင်တွေနဲ့ထင်ပေါ်ကျော်ကြားသူတွေရဲ့အကြောင်းတွေကိုအလှည့်ပေးကြအောင်ပါကိုသိန်းထိုင်ဦးရေဟုတ်ကဲ့မသိသိခင်ဗျာဒီအကြောင်းတွေကိုတော့မအေးတနာကျော်ကတက်တဲ့အောင်သတင်းလောအစီအစဉ်မှာပြောပြပေးပါလိမ့်မယ်ခင်ဗျာဗြိတိန်တော်ဝင်မိသားစုတွေက Cambridge မြို့သားနဲ့မြို့သားကတော်ရဲ့နောက်ဆုံးကလေးမင်းသားလူဝီကိုပြီးခဲ့တဲ့တနင်္လာဇူလိုင်လ9ရက်နေ့ကလန်ဒန်မြို့တော်ကတော်ဝင်ဖျားရှိခိုးကြောင့်မှာခရီးရန်ပါသားတွေအခမ်းအနားနဲ့တူးသွင်းလိုက်တာပါဒီအခမ်းအနားကိုကလေးရဲ့ဘိုးတော်ဖြစ်တဲ့ British အင်ရှေ့ဇန်ဝိလာမင်းသား Charles နဲ့သူ့ရဲ့ဂျင်ယာ Camilla ပြီးတော့ကလေးရဲ့ဦးလေးမင်းသား Harry နဲ့သူ့ရဲ့ဇနီး Meghan တို့လည်းတက်ရောက်ခဲ့ပါတယ်လူဝီရဲ့အထက်ကမင်းသားလေး George နဲ့မင်းသမီး Charlotte တို့လည်းစိတ်မကြိမ်စက်စနန်းတော့တော်ဝင်ဖျားကြမှာပြုလုပ်တဲ့အခမ်းအနားမှာရှိနေခဲ့ပါတယ်မင်းသားလေးရဲ့မိခင်ဖြစ်တဲ့ Kate ရဲ့မိဘတွေမောင်နှမတွေလည်းဒီအခမ်းအနားမှာဆုံဆုံညီညီနဲ့လာရောက်လာတာတွေ့ရပါတယ်ဒုတိယမြောက် Elizabeth ဘီယင်မာကြီးနဲ့ချင်းရတော့မင်းသားကြီး Philip တို့ကတော့ဒီအခမ်းအနားကိုမတက်ရောက်နိုင်ခဲ့ပါဘူးလူဝင်မင်းသားလေးဝတ်ထားတဲ့နှုတ်ထည့်အောင်ဇာဝတ်ဆောင်ရှေးလေးကတော့1840ခုနှစ်မှာ Victoria ဘီယင်မာကြီးရဲ့ပထမဦးဆုံးသမီးတော်လေးတွေတတော်ကိုအသေးစိတ်ကြတဲ့လက်ရည်တွေနဲ့ဖန်တီးထားတဲ့ဝတ်စုံနဲ့တပုံစံနဲ့ပဲဖြစ်ပါတယ်။ဖခင်ချောင်းကိုရောက်လာတဲ့တော်ဝင်မိသားစုကိုတော့ကန်တဘရီဂန်းကျုပ်ဖုန်းတော်ကြီး Justin Welby ကဖခင်ချောင်းအဝင်ဝမှာခီးဥကြိုပြုခဲ့ပါတယ်။အဲ့အချိန်မှာကလေးကအိတ်နေပြီးတော့မိခင်ဖြစ်တဲ့ Kate ကတော့သူ့ရဲ့အငယ်ဆုံးသားတော်လေးကတိတ်ပြီးတော့အေဂျင်ပီကြီးကြီးတသားရှိလာတယ်လို့ပြောပါတယ်။ယင်းနေ့ရဲ့မိတ်ဆွေတငယ်ချင်းတွေနဲ့မိသားစုဝင်တွေက6ဦးကိုဒီအေဖီလာမှာမွေးပွားတဲ့မင်းသားလေးလူဝီရဲ့မွေးစားမိဘတွေဖြစ်နေအဲ့ဒီနေ့မှာပဲကြီးညာသွားပါတယ်။နေတဲ့ပြည်နယ်ဒေသမှာရှိတဲ့အီတလီနိုင်ငံရဲ့ဆာဒီနီးယားကျွန်းမှာတော့မင်းသားကြီး George Clooney တရားစိုက်ကယ်မောင်းရင်းနဲ့ရေမတော်တဆဖြစ်တာကြောင့်ဆေးရုံတင်ခဲ့ရပါတယ်။မင်းသား Clooney ရဲ့တန်ရာကတိတ်ပြီးစိုးရင်စရာမရှိပေမဲ့လည်းဖြစ်ဖြစ်ချင်းပဲ John Paul II ဆေးရုံအရေးပေါ်ဆောင်ကိုခေါ်သွားခဲ့ရပါတယ်။အသက်58နှစ်အရွယ်မင်းသား Clooneyဇူလိုင်လ10ရက်နေ့အင်္ဂါနေ့တုန်းကရုပ်ရှင်ရိုက်ကွင်းအတွက်တွားတဲ့အချိန်မှာသူ့ရဲ့ cycle ကိုကားတစ်စင်းကဝင်တိုက်ပြီးလို့အဲ့လိုဖြစ်ခဲ့တာပါ။ Oblivia ခရိုင်တွင်းက Costa Carolina အနားမှာအခုလိုမျိုးရေမတော်တဆမှုဖြစ်ခဲ့တာဖြစ်ပြီးတော့နောက်ပိုင်းမှာတော့ George Clooney သူ့ရဲ့နေအိမ်ကိုပြန်ရောက်ပြီးတော့နားနေတယ်လို့သတင်းတွေမှာပြောပါတယ်။မင်းသား Clooney ကအီတလီမှာဆွေးနွေးတော့ Como ရေကန်ကြီးနားမှာသူ့ပိုင်တဲ့အိမ်တစ်လုံးရှိပါတယ်။အသက်ငယ်လေးတွေကအထူးကြော်ကြားခဲ့တဲ့ကနေဒါနိုင်ငံကအဆိုတော် Justin Bieber တယောက်အခုတော့အသက်22နှစ်အရွယ် Super Model Hailey Baldwin နဲ့ဆေးဆက်လိုက်ပါပြီ။အသက်24နှစ်ရှိပြီဖြစ်တဲ့ Justin Bieber ကသူဆေးဆက်လိုက်ပြီဆိုတာကိုဇူလိုင်လ9ရက်နေ့တင်းတင်းလာနေကသူ့ရဲ့ Instagram ပေါ်မှာအတည်ပြုပြီးတော့ရေးတင်သွားပါတယ်။ Model Hailey Baldwin ကသူ့ရဲ့ပထမဦးဆုံးဦးစားပေးဖြစ်ပြီးတော့သူ့ရဲ့အသက်ဖြစ်တယ်လို့တင်စာအသုံးအနှုန်းရေးထားပါတယ်။သူကို Bahamas မှာစနေနေ့တုန်းကတွေ့ရပြီးတော့အဲ့မှာသူ့ရဲ့ချစ်သူနဲ့ဆေးဆက်ကြောင်းနိုင်ခဲ့တယ်လို့ DMZ သတင်းကကနဦးဖော်ပြခဲ့တာပါ Justin Bieber က Instagram မှာရေးတင်ထားတာမှာတော့သူ့အနေနဲ့သူ့ရဲ့ဆေးဆက်လိုက်တဲ့အကြောင်းကြေညာဖို့အချိန်ယူစောင့်ဖို့စီစဉ်ထားခဲ့ပေမဲ့လည်းသတင်းတွေကခက်မြန်မြန်ထွက်သွားခဲ့လို့အခုလိုကြေညာခဲ့ရတာလို့ဆိုပါတယ်